အားလုံးပဲမင်္ဂလာပါနော်ဒီပွဲကတော့ပြည်သက်တွေအကြီးအကျယ်တော့တွေ့လာပါဗျတည်းရဲ့အတဲ့ဟိုဘက်ကချက်ပေါက်ကပလူပါကြီးပါနော်ဒီဘက်ကစပင်းတော့ရောင်းလုံးအပွင့်ထိုးဗျဒီဘက်ကတရေတယောက်ထိုးပါနော်နောက်ကြောက်ပါဘူးပါစားဥက္ကမှာဒီလာရွတ်မစားနိုင်ဘူးအဲ့ရှင်လှူထားပြီပါအသေးလေးပေးပါဗျရှင်မွေးရဲ့ချောင်းတော့လိုက်တယ်မလို့ရင်တော့ဟုတ်ကဲ့ကျေးဇူးမင်းကလည်းပြပေးပစားလိုက်ရပါလို့ရင်တော့ပြဒီကောင်ဟိုဆွဲလိုက်ဟဲ့ကောင်းတယ်ဆွဲလိုက်ရတယ်မင်းလည်းကြိုက်ရနေရပါကိုယ်တချို့ဟင်ဒီကုမနေဖတ်လို့မရဘူးနော်ရေစောင်းမင်းတို့ကျွန်တော်တို့ခတ်တယ်ဗျကျွန်တော်တို့တူတူပဲတဲဝဲချောင်းသွားပါရနော်ကျွန်တော်တဲဝဲချုံးသွားပြီတူတူပဲကျွန်တော်နှစ်သုံးဘွယ်တဲသုံးသုံးဘွယ်နိုင်သွားပါလေဗျာဟုတ်ကဲ့ဒီဘက်ကနေကိစ်နေရဘက်ကဘယ်လိုရှိလဲနေရဘက်ကဘယ်လိုရှိတော့ဝေးဘူးရုံးနဲ့ဟိုမှာခိရတဲဘက်ကတဲသွားတော့တဲဘက်ကတဲသွားတော့မပြားဘူးမပြားလေဟောရေလာခိလာမနောက်ပါနေလားအားတော့ပြည့်တယ်ဟိုကိလာမပြည့်တော့ဘူးတော့တောင်းပြမလားဟိုတော့တောင်းနေမယ်။ဟုတ်ကဲ့ဟိုမင်္ဂလာပါဗျ။ဒီနေ့ဒီနေ့လက်လေးညတော့ပြောရအောင်။ဟုတ်ကဲ့ကျွန်တော်အချိုးနှမပါ။ဟောဒီရောတောင်းရပါကလေ။တောင်းရပါလေ။အဲ့လေ။ तू နားလေမင်းနားမင်းနားမဖြစ်ဘူးလေ तू နားပဲဖြစ်တာကိုတောင်းနေမှာဖြစ်တာ။ခင်ဗျအခု तू ਨੇ ကျွန်တော်တောင်းရပါကလို့နော်။တောင်းရပါ။ဟုတ်တယ်။ तू ကနေရပါက။ဒီလိုမင်းနိုင်ရစာရဖတ်လို့မရတော့ကိုးနားလဲပေးပါ။ဟာ။အမလက်လူနေ။ပြေးတယ်ကြည့်နေတဲ့အဲ့ဒီဘွယ်လာပြန်နော်။ဟာ။လာရှုံးလဲဘလို့ဆိုတော့သုံးလာတော့အမေအရှင်သမားကအရှုံးပွဲလည်းရှိတယ်အနိုင်ပွဲလည်းရှိတယ်ပဲနော်အနိုင်လည်းအနိုင်လက်ခံလို့အရှုံးလည်းအရှုံးလက်ခံလို့အာကစားသမားရဲ့ကစားသမားတိုင်းပါပဲဒါရီအဲ့ချက်လှူထားပေးပါဗျအသေးလေးပေးပါနော်အလုံးလဲပိုင်လဲတင်းနေညအညမလုံးလောက်လုံးမလားเออกูละยืนลุ่นกูละกูยัดตะเนกูลื่นเนี่ยเออชอบดีหอบเลยจ้ะนี่อ้ามังเงินมาช่วยซะบ่อะเปียหอบแกบ่กูอ้ามังเงินบ่เนาะดาแม้ชินตมาละก็นายญญะเลยจ้ะอนายมะคันอชงไม่ไปได้สิ่งเนี่ยกะซ้าจ๋าละจ้ะเนาะอชงเว้ยละชื่ออนายเว้ยละชื่อมาจ้ะโอเคเว้ยซ่าละมาละเนาะဘာစလာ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 ရေမင်းကလာဘာစလာဘာရေခေါဘာရဘာရဘာရဟောမသိပါဘူးကိုရှင်ညာချုံလို့
စကားတော့တိမပြောချင်တော့ဘူး။အဘေတော့ကျေးဇူးတင်ပါဗျ။ကဲပွဲစားတော့မှာဗျ။အခုအခုအခုတပြား။ဘယ်တော့ဘယ်ဗျာ။တော့၃ယောက်က၃ယောက်က၃ယောက်က။ဟုတ်။ကျန်လေလား။ရောက်ကရောက်ရေး有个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 有ဘက်ကစားပေ3ယောက်လုံးဘူးပြ။ဟိုဘက်ကတရေစားပေ1ယောက်ထိုးပါနော်။ယောခာရေယောခာ။အာ။ဘောမယောခာ။အစဲနေတယ်မလိုက်လွင့်နေရေလို့ဒီကြောင်တစ်မျိုးပဲကွာ။ယောခာရေ။ဒီပွဲစားပြီကြ။အေး။ဟိုမဝမ်းလက်ပါပဲ။ဒီကကြီးကောင်းမဲ့ပွဲတော့ပဲနော်။那老我嘛别。完了吧别。啊，都要不干。啊都要不干。哦，这些设备都弄不完的，丢了吧。哦，马哥的，过土吧，那过土吧，阿姐上面那边。马乐，土吧。丢了吧。Let do a What anybody no play no play no play Do la ba bya Ne thong pi ya da ma ho ba le ko yi alu do pyo lo ma ya ba na ညစ်သုံးပေးရမယ်နော်တရားစားပဲတပေါက်ထိုးပါလက်တူးပါဗျတူးလက်ပါလတ်တူပါအေးမ1 2ပါဗျလိုက်ရှယ်လေးလောက်ဒါပေးပါနော်ရှယ်လေးလောက်ဒါပေးဗျအသေးလေးပေးပါတူအောပါဗျတူအောပါဗျအားယူပါ3 2ပါဘိုင်းစားပဲတလုံးပေါ့ပြီဗျအားယူပါအမဟောTwo, three, Bobby. Three, two, Bobby.
ထိုးတူးပါဗျာဘာသူလားလေစကားလုံးမမပြောဘူးဟာလေအဲ့ဒါကလည်းစကားလုံးမမပြောဘူးနော်အဲ့ရထိုးဒီရတော့ညာအားတို့ရပါလေပါလေကောဆွဲစားပြီးဆွဲစားပြီးတော့ခမောက်လို့ပါဆွဲစားပြီးနည်းပြန်ရှိသီလားတော့ဟုတ်ကဲ့နည်းပြန်တော့စင်တော့စင်ဗိုင်ကဘလူးကျွန်တော်ရဲ့တရေပတန်းပိုက်ရှော့ပင်နဲ့တဲဝဲရှိမယ်ဖြစ်ပုံများပြန်နော်ကိုကိုဘူးလေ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 တော့မရင်မတွေ့တော့ပါကြီးလေးတော့ကိုမြုံနေညီမကကြည့်ရမို့မလာတဖက်နော်အေးမရှိဘူးလေဟာပါလီအေးရတဲ့အော်ဒုက္ခဝယ်ရတာရောက်တယ်အစရီโอเคป้าสาวเข้ามาเนาะ2 4ป่ะเนี่ยโอ้2ป่ะเนี่ยมีมีลบไล่ลบไล่ fight 2ป่ะเนี่ยดูไฟบ่ครับเนี่ยบ่กล้าสิดล่ะไอ้ผิดวาบิผิดวาบิยาอยู่วะมา2 5ป่ะครับเข้าหมดไปเลยเข้าหมดไปเลยเออเอ้ยเอ้าตาแค่ล่ะตะบี้บ่าว1นาทีเหรออ่ะกูว่าเลยไอ้ตัวนี้ลูกปอกมาซะเบ้ยย่าเลย5 2ป่ะสับมาเนี่ยบ่าปาลงไปมาเลย6 4ป่ะ2 5ป่ะครับเอ้ยเอ้ยสวัสดีครับ3 5ป่ะ3 5
5 3 ပါကော်တဲ့ဆပ်ပဲပိတ်တယ်ဗျာနော်တရေဆပ်ပဲတယောက်ထိုးပါတို့က3ယောက်ထိုးဗျာအေးတော့ကပေးချက်ရတယ်ဟုတ်ကဲ့ပါကိုကြီးအဲ့လိုတော့ပြောပါရနော်မနေ့ကမှန်ဘောလူပဲနေ့တော့ပေါင်းများပါလေလေးစားပြီးကွာရားခွာလိုက်အော်ပြောပါဘောပြောပါပြောပါဟုတ်ကဲ့လေးစားပြီနော်ဘာကြီးဒီကွာဒီမိုးရေရောက်လာပြီဒီမှာရှိတယ်အဲ့ဒါကောက်ဖွဲ့မှာတော့ရတယ်ဟေးရားယူပါရားတယ်လေดูสิบาเปียเฮ้ยไปโดนไปบังย้ายไปละ3สิบาเปียโอเคครับกูစစ်ဖို့ပါဗျာဦးလေးပို့လိုက်ရအောင်ရယူပါရယူပါဦးလေးဒုလေးပို့လိုက်တဲ့အတိုင်အေးရေးဆွေးစားပြီးရေးလေးအောင်ဆက်ဆွေးစားရေးလေးအောင်ဆက်ဒုလေးပို့လိုက်တဲ့အတိုင်းရယူပါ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 လေးအဲ့လိုစိတ်ဆိုးနေရုပ်ကလည်းဆိုအတန်လည်းဆိုလွတ်အောင်ဒီကလက်ကလူလက်အောင်ဒါမှလည်းဖြစ်တော့ပြောပြောပြီလို့တော့တွားနေခုံမိမယ်လေဟဲ့ဟုတ်ရလို့များလို့ရှင်ဖွင့်ရလဲလေဒီလို့ဘာမှမဖြစ်ဘူးဟုတ်ပါ။ရာယူပါ။ဟေး။ရေရေဆွတာလေး။ဟောပါ။အဲ့လိုရေပါ။ဟောပါ။ဖိုးစစ်ပါဗျ။ရာယူပါ။ဟေး။ကြောက်လုံးတို့ကြောက်လုံးကျပြရလို့စပယ်လို့နေရာယူပါဟေးလေရေရေစွာပြီတော့ဆယ်ဆယ်ကဲကဲဆယ်ချစ်ချစ်ကျေရောဒီရောက်ပါလားခိုက်ပါလားအိုက်တို့ဘိုင်တို့ရာယူပါဟေးဟေးဆယ်ပါမရဟေးဟေးဟေးဆစ်ဖို့ပါဗျโฟสิบาเอ้ยโอ้บาเลยอ่ะสิบโฟบาไอ้วะเอ้ยโหบายเนี่ยแอ่อ่ะเว้ยซะไปเลยโล่งไหนโหสิบบาไอ้วะเอ้ยไอ้เจ๊
ဒီဘွေစပစ်စကားပြောတဲ့ဘွေပြန်နော်စပစ်မားတဲ့လူခံရမှာပဲဗျ။အစားအောက်ခံဆိုတော့ဒီဘွေဒီဘွေကညနေ9:00နာရီ6:00နာရီပြီးမှထင်တယ်ဘာဖို့စပါလို့ပြောရာယူပါအေးအဗီရနော်အိုးတရားစပတ်တလုံးပေါက်တယ်နော်5စပါဗျာ5စပါရာယူပါအေးပါพี่วายพี่วายอ่ะเฮ้ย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 เอ้ไฟบ่ครับเอาไปเนาะดาบาเนาะเว้ยเอ้ยเอ้ยเยยสวัสดีนายสิบบ่เด้อเกจิก้อนน่ะปั่วไปแล้วเนาะเดี๋ยวผมมาให้ส่วนนี้ต้องมาสอนบาพี่เฮ้ยเข้ามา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 หวาน5บาทเปาะเออ11 5บาทครับเฮ้ย12 5บาทเฮ้ยยายูบาเฮ้ยโฮไฟเบอร์ว่ามาเนาะเสียจริงๆชินนี่เปาะ
အဲ့ဒီဝင်လာခြင်းများမင်္ဂလာညနေခင်းပါနော်အဝဲချင်းချင်းကျွန်တော်ဆက်လင့်ပေးပါမယ်ပြည်လားအခုနေတာလား